မိတို့အားလုံးပဲမင်္ဂလာပါဒီ channel တူတူဒီနေ့အတန်တူရာဇလုံးကိုစက်ချေကပ်ပါအဲ့ဒါဆိုရင်ဒီ channel ကဘာလေးနဲ့အတန်တူရာလဲဆိုတော့ဒီမှာကြည့်ပါဦးဘာကောင်လေးလဲငါငါဆိုတော့ဘာဇလုံးလေးလဲငါငါဟုတ်ပြီအဲ့ဒါဆိုဒီ channel ကငါလေးနဲ့အတန်တူရဲ့ငါဇလုံးလေးကိုချာပြီးတော့စက်ချေကပ်ချင်ကြရအောင်ကဲပထမဆုံးခြေရာဒီမှာငါဇလုံးလေးတွေ့ပြီကဲနောက်ထပ်ခြေသေးလားချင်းပြန်ကြည့်ကြရအောင်ကဲဒီမှာလဲငါငါမနေငါနောက်ထပ်ရှာကြည့်ပါဦးရှိသေးလားရှိသေးလေဒီမှာငါစလုံးလေးရှိသေးတယ်ဒီအားချက်တော့ဒီချေတော့ကငါလေးနဲ့အတန်တူတယ်ငါစလုံးလေးအားလုံးကိုစစ်ချေခံပြီးသားလို့ဆိုတော့ဒါလို့ဒီမျိုးအားလုံးလည်းဒီချေခုလို့ပြတဲ့ဗီဒီယိုလေးကိုကြည့်ပြီးအိမ်မှာပြန်လို့ကြည့်ပြပါဦးနော်တတား